ကုမ္ပဏီတစ်ခုရဲ့ Grassroot Shan Development Hub တစ်ယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများကြီးအောင်မြင်ချက်ကြောင့်ဒီလိုဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့ရတဲ့အခက်အခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးချိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းရဲ့အရာတော်ကိုပေးစွမ်းတဲ့ naturally better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ကျွန်တော်လာချုံမြို့ကိုတကူတကလာရောက်ပြီးတော့အခုလိုစီကျူသွေးကျူရောဂါကြောင့်ဒီကောင်းတရားများကိုဆွေးနွေးပြီးတဲ့ဆရာကြီးနဲ့တကွာတယောက်လာရတဲ့အဲ့ဒါတော့အားလုံးမင်္ဂလာပါလို့တို့ကိုဆက်ကပါရစေ။ကျွန်တော်ကတော့လာချုံမြို့ရက်ွက်တိခင်းကြီးမြိုင်အိမ်ယာမှာနေတဲ့ငိမ့်သားဝန်ထမ်းထွေဝင်ဖြစ်ပါတယ်။ကျွန်တော်ကတော့စီကျူရောဂါဝေဒနာရှိတကူပါဆရာကြီးရဲ့ patient နဲ့ပြပါဆရာကြီးကမှတ်မိနေမှမှတ်နေတယ်တော်တော် patient များတော့မှတ်မိပါဦးဆရာကြီးရဲ့ဇာတ်အုပ်လည်းကျွန်တော်ဒီမှာပါလာပါအဲဆိုတော့ကျွန်တော်အငိမ့်ကမယူခင်အထိညံကုန်ရောက်တိုင်းဆရာကြီးဖက်တက်ကြီးဝင်ပြီးတော့ဆရာကြီးဒီကောင်ပြပါဆရာကြီးပြန်ကြားတဲ့အတိုင်းနဲ့ကျွန်တော်ရှေ့စေတောက်ပါကျွန်တော်တို့ရိုးရိုးဖြစ်တဲ့အတွက်ကြောင့်ကျွန်တော်အသက်45နှစ်ကစပြီးတော့စီကျူဖြစ်တယ်အခုဆိုရင်ပင်သင်ပြီးတော့60နှစ်ရှိပါတယ်အလုံးစကြောင်းနေရှိတော့ဆရာကြီးညွန်ပြတဲ့အတိုင်းပဲဈေးတွေပြတ်တော့ပြီးတော့လေးကျင်ခံနိုင်ငံတော်လုပ်နေတဲ့အတွက်ကြောင့်ဒီလိုကျမ်းမှန်နေရင်ဖြစ်ပါတယ်။ကျွန်တော်တခုတင်ပြကြရှိတာကတော့ကျွန်တော်စပြီးတော့စီးကျူစားဖြစ်တဲ့အချိန်ကစပြီးအခုအချိန်ကြီးကျွန်တော်တို့ကမက်ဖော်မင်းဆိုတဲ့ဈေးကိုပဲတောက်နေရတယ်။အခုနောက်ထပ်ဖြစ်တဲ့စီးကျူသမားတွေဒီဈေးနဲ့တောက်တယ်။အဲ့တော့ကျွန်တော်တို့ဒီပြည်သူလူထုကိုလောက်ဒုက္ခပေးနေတဲ့စီးကျုံနဲ့ပတ်သက်ပြီးတော့ဆေးအသက်ဆန်းနေမထွန်းတော့ဘူးလားကျွန်တော်တို့နိုင်ငံတော်ကဟောကျွန်တော်တို့တကွာလုံးမဟောလောက်ကင်းစာတို့လို့ EMDS တို့လို့ဘောကမျိုးတွေတော့မှာတက်တာအောင်ပျောက်ကင်းအောင်လုပ်နိုင်ကြတယ်ဆရာကြီးကတော့ပြောသွားတယ်စီးကျုံကမပြောက်ဘူးမပြောက်အောင်ဒီလိုဝဲနေမလားဒီပြောက်ဖို့တော့ကျွန်တော်တို့ဘယ်လိုလုပ်ကြရမလဲဟာလေးတွေကိုကျွန်တော်တို့ဆရာကြီးတို့လေးကတိရှိချက်လေးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တက်ရောက်လာတဲ့ဤသူတွေလည်းသိအောင်ဆရာကြီးတို့ဘယ်လိုဆောင်ရွက်နေတာရှိပါတယ်လဲမက်ဖော်မင်နဲ့ကောင်းတဲ့ဆေးပြောပေါ်ပြီလားမက်ဖော်မင်နဲ့တွေ့ပြီးတော့ဆရာကြီးကျွန်တော်တို့တိုက်တဲ့ဖယ်ဗီယာတို့မင်းဒီဒါရဲတို့ဒါဒီလည်းကျွန်တော်တို့တောက်နေပါတယ်ဒါပေမဲ့မက်ဖော်မင်ကိုလက်တွေ့လို့မရသေးပါဘူးမက်ဖော်မင်နဲ့သာတဲ့ဆေးတွေများဆရာကြီးတို့အဖွဲ့တွေအနေနဲ့ကိုတီပင်ကြားလို့များရပြီလားခုနလိုမျိုးပျောက်နိုင်တဲ့ဈေးလေးကိုအမှမလုပ်ကြတော့ဘူးလားဒါလေးလေးကိုကျွန်တော်တင်ပြခြင်းပါလေနောက်တော့တခါလေးပဲကျွန်တော်ခုပင်တင်သွားတာတစ်နှစ်ရှိပါတစ်နှစ်ရှိတော့ရန်ကုန်လည်းကျွန်တော်မရောက်ဖြစ်တော့ဆရာကြီးလည်းမပြတ်ဘူးအဲ့တော့အခုလိုဆရာကြီးရောက်တဲ့အချိန်လေးမှာဟိုမှတ်တမ်းမှာဖတ်ချက်တွေများပေးနိုင်တယ်ပေးရောဘူးဒီလည်းမြစ်တိုင်လည်းကျေးဇူးတင်ပါကျွန်တော်ကဒီကဘာလုံးမှာကြောက်ရွံ့ကောင်းဖြစ်နေတော့ဒီကဘာလုံးမှာသူတည်တာလူတန်ပေါင်းများဆိုတာသူရှင်ဆုံးပြီးတော့လုပ်နေတဲ့အတွက်ရှင်းဝါတည်တည်လို့ပေါ်ပါတယ်ပေါ်ပါတယ်ဒါပေမဲ့ဆိုတော့ကျွန်တော်မက်ဖော်မင်ကဒီရကြာကြီးကြောက်တော့ဒီစင်းယိုးနေတယ်လို့ခင်ဗျာဆိုတော့မက်ဖော်မင်နဲ့ပတ်သက်ပြီးတော့ပြောကြရတယ်ခင်ဗျာမက်ဖော်မင်တောင်းကြောက်ကပ်ဖြစ်တယ်ဆိုမုန်းတာရချက်ပြောလို့ရတယ်နော်မက်ဖော်မင်က1959ခုနှစ်ကဒီတဲ့ကံမှာလူကလူကိုဖတ်တို့ရတဲ့စာပြီးတော့ဆေးဝါးမှာတုံးမှုစာပြီးတုံးကြတာပြီးတော့အခု1950ခေါင်းအားစာပြီးတော့1900ကျွန်တော်စက်ကွန်မှာစီးယူလောကမှာတုံးခဲ့လာမှာနေပေါင်း60ရှိတဲ့အတွက်နေပေါင်း60ပြည့်အထိမ့်မှခံစားဆိုကျွန်တော်ဘာစီကနာဘူးကျွန်တော်လစ်စ်ဘွန်မှာပေါ်တူဂီမှာတက်ခဲ့တဲ့အချိန်မှာဝယ်အကြီးကျယ်ဆုံးမက်ဖော်မင်ကကျွန်တော်ဆိုတော့ဘုရားပူဇော်ရဲ့ဘာရွက်ဘာရွက်အဲ့လိုပဲသူကလည်းသူက friendly neglect ကိုလေ Galaria ဆိုတဲ့ Galaria official ရဲ့ဆိုတဲ့ရွက်ကလေးတို့ကကျွန်တော်နဲ့ကွာလာတာအဲ့ဒီရွက်ကိုတိုက်လို့ရှိရင်အဲ့ရွက်ကဘယ်မှာတုံးလဲဆိုတော့စိတ်ကြီးစိတ်မလေး no ကိုထွက်အောင်လေစိတ် no amazing နေနဲ့တုံးတယ်တုံးမယ်မယ်တော့အဲ့ဒီဟာတောက်တဲ့ကြီးရာကြီးကျူရဲ့ကြီးများလာတဲ့ကြီးကျူတွေကျသွားတာတွေ့ရတယ်ပဲတို့ကကြတော့ကျွန်တော်လိုလိုကျွန်တော်ကလေးပြဿနာပါလို့တောက်ဆိုပြီးတော့မခိုင်းဘူး။အဲ့ဒီအညွတ်တွေက
ဘေဟာကနေပြီးတော့တွေးကြည့်ဘူးကြားစင်လဲတော့ရှာတော့ဘိုင်ကွိုင်းလိုက်ဆိုတဲ့ဓာတ်ကရှာနေဆိုပြီးအဲဘိုင်ကွိုင်းနဲ့ဓာတ်ကိုတွေ့ပြီးတော့အဲ့ဒါကိုပဲတွေ့တယ်အဲ့ဒီကတိကလို့ကြိတ်ပြီးကျွန်တော်ဒီမှာလူများပြဿနာမျိုးကျွန်တော်မရအောင်အဲ့တော့သူ့ရဲ့စိုးစိုးတွေထွက်တော့မပေါ့ပင်ရဲ့ကောင်းကြီးကောင်းချုံပဲရတယ်မပေါ့ပင်ရဲ့ဟိုကဆုံးတွေ့ရှိကြရကြီးကျူတွေ့တဲ့မှာကြီးကျူတဲ့မပေါ့ပင်နဲ့နောက်တစ်ခုကအင်ဆူလင်ပေါ့အင်ဆူလင်ကတော့အင်ဆူလင်ချုပ်တယ်လို့ပြောတာအင်ဆူလင်ထုတ်လိုက်အကောင်းဆုံးပဲအင်ဆူလင်ကလိုစရာအကောင်းဆုံးပဲအင်ဆူလင်အကောင်းဆုံးအင်ဆူလင်နီးပါးမပေါ့ပင်အနည်းရှိကျန်တဲ့စီးရီးတွေမပေါ့ပင်လောက်ကိုအနည်းငယ်ရှိအင်ဆူလင်က HbA1c လို့ခေါ်တဲ့သွေးကြောတက်ကိုတက်တမ900ရာခိုင်နှုန်းချခဲ့တယ်ဆိုတော့မပေါ့ပင်တက်တမ900ရာခိုင်နှုန်းချကိုချပြင်းတယ်ဆိုတော့မပေါ့ပင်ဒီအင်ဆူလင်နီးပါးကိုကောင်းတယ်အဲ့ဒါအပြင်မပေါ့ပင်ကိုတောက်နေတဲ့လူကြီးဝါနုမေဒီယံကထိန်းထားနေတယ်။နှလုံးသွေးရောကျဉ်းသည့်ယောဂကို30ရက်ခန့်ကာကွယ်ပေးနေတယ်။အဲ့ဒါနဲ့မက်ပွန်ပင်ကကင်ဆာယောဂမျိုးကိုကာကွယ်ပေးတယ်။ဒါအခုတော့သိတယ်။ကင်ဆာယောဂမျိုးကိုကာကွယ်ပေးတယ်။အဲ့တော့ဘာမှမတောက်နေတဲ့လူနဲ့ဘာမှမတောက်တဲ့လူမက်ပွန်မတောက်တဲ့လူကကင်ဆာယောဂမဖြစ်ဘူး။ဒါကင်ဆာရဲ့ဆိုတော့ solid cancer တွေပေါ့။ဒါကြောင့်ဆိုတဲ့ကင်ဆာ၊အဆီးကျိတ်ကင်ဆာ၊ဖူးကင်ဆာ၊လူပီးတွေဆိုလို့ရှိရင်သားဦးကင်ဆာ၊အိမ်ကင်ဆာ၊အသည်ကင်ဆာအဲ့ဒါတွေကမက်ပေါ့ပင်ဟာကမက်ပေါ့ပင်ဟာအသွေး60ပျော်တဲ့လူမှာတောက်နေလို့ရှိရင်ကျွန်တော်ဒီမန်ရှာလို့ခေါ်တယ်အမှန်ဉာဏ်ဖြူခြင်းကျင်တကယ်ပြန်နေဖို့မဖြစ်ဘူးလေသူတော့သူကဟောင်းပြီပဲကောင်းစေရှိပြအဲ့မက်ပေါ့ပင်ကိုဘာမှစွန့်လို့မရစားမက်ပေါ့ပင်ပူပြီးတော့တုံးဖို့အားပေးတယ်ကျွန်တော်ရှိမှာမက်ပေါ့ဆိုတာလည်းအာကျွန်တော်တောက်နေရကြာပြီကျောက်ကလေးပြည့်ကုန်လို့လုပ်မယ်ကျောက်ကလေးပြည့်ကုန်ရင်ဆိုတော့တချို့ဆိုင်ရည်ရည်ရမာရည်ရည်ဆိုင်ပြီးတော့တတော်များ Facebook ဒီပိုင်းမှာအဘက်ကကျွန်တော်ကြောက်ကပ်ဖြစ်တယ်ဟုတ်ဘူးမက်ဖော်ပြင်ကြောက်ကြောက်ကပ်လုံးဝမဖြစ်ဘူးကြီးကျုံမကူတဲ့အတွက်တွေးကြတဲ့ညားနေတဲ့အတွက်ကြောက်ကပ်ဖြစ်တယ်ကြီးကျုံမကူတဲ့အတွက်ဖြစ်တယ်အဲ့တော့ဒီငါးချက်မှာ break up မှာဆိုရင်မက်ဖော်မရဒီတော့အတိတ်ရှိတဲ့ကိစ္စကြောက်ကပ်ပြည့်နေတဲ့လူတွေကမတော့ရတဲ့အတွက်ကြောက်ကပ်သူတို့လူကြီးတွေချိုးချိုးပါတယ်သူတို့ကတောင်းဆိုတယ်ညနေခင်းကျွန်တော်ကွာတာကျောင်းကပြည့်နေတဲ့လူကတော့မက်ပေါ့ပင်မတော်ရင်သူ့နာပါတယ်ကျောင်းဆိုတော့ဘရင်ဂန်ရဲ့ FD အစားတောင်းတဲ့ခြေဝါဖိတ်ကျွေးပွဲရနောက်ဆုံးသူ့တင်တဲ့လူလော်ရီပြန်လျှော့ပြန်တယ်ကျောင်းကပြည့်နေတဲ့လူချင်းအောင်တော့မက်ပေါ့ပင်တောက်ပြရတယ်ကျောင်းကအစားထိုးရမယ်အစ်စ်ဂျေဘာလို့ပြောတယ်ပြည်သွားတဲ့လူကတက်ပြီးတဲ့နေသွားရင်မက်ပေါ့ပင်ပြောရအဲ့အထက်မှာကျောင်းကပြည့်စီရဲ့အစ်စ်တင်းနဲ့တုံးတီလို့မက်ပေါ့ပင်တောက်လို့ရတယ်ဆိုပြီးတော့2016ဣဘရလာဆိုင်တော့ဘုရားကတော့ကျူစားတော့တောက်ကပြည့်တယ်ဆိုတော့တောက်ပြရတယ်မက်ဖွန်ရဲ့အာဒီကအကောင်းဆုံးကြီးတယ်အဲ့တော့မက်ဖွန်တောက်ရတော့ကျွန်တော်ကစိတ်ဆေးရဘလို့မှဟောပြမယ်မက်ဖွန်ကဒီအာဒီနေရှိတော့စီဟောင်းဟောင်းတော့ကောင်းနေတဲ့ကိစ္စကျွန်တော်တောက်တာကိုကျွန်တော်ဘလို့မှစိတ်ဆေးမရှိပါဘူးဘာတည်းစိတ်သစ်တွေအများကြီးရှိတယ်ကျွန်တော်တောက်တဲ့တိုင်းမှာကျွန်တော်မီနီဒိုင်ယာပြဒါလေးမျိုးကျွန်တော်ခုနောက်ပိုင်းမှာဝါလိုတဲ့တွေ့တယ်ဆို GLB1 ဆိုဇရာကူတိုက်တယ်ပိုစီပေါ်လာတာ။ဒါကိုကျွန်တော်ဒီကုမ္ပဏီအတွက်ဇီကလစ်ဆိုတဲ့စီးဒါစီးကတိပေါ်လာတယ်။ချစ်တဲ့များရဲ့ကျွန်တော်။ဒါပေမဲ့ဇီဝါစီးတုံးရဲ့ဇီဝါစီးစီးဝါစီးဝါရဲ့ဇီနုံကတိုင်းတာထားကြည့်ရ limitation ပြတ်တယ်။ဇီကြည့်ရတယ်ပေါ့။ GLB1 ဆိုဝါရတယ်။ဇီကြည့်ပြီးတော့ဝါရတယ်မှာ GLB1 ဆိုတဲ့ပိုစီထူရတယ်။တနည်းမှတကယ်ပဲထူရတယ်။တိုက်တဲ့ချိန်ထူလို့ရတယ်။တတွေ့ကြုံရမ်းကြသွားပြီးတော့ဘလုံးကြီးဖြစ်တဲ့ဆိုတဲ့အစွန်းတော့မဖြစ်ဘူး။ကောက်ပိတ်ပြီးသွားစီတယ်။ 20 kg 10 kg လောက်ပြီ။ပေါင်20လောက်ပြီးမလျော့နိုင်တဲ့အတွက်ပိတ်စည်းနေတယ်အဲ့ဒါကိုစီးကျူမရှိတဲ့လူမှတော့အဲ့ထိုးစီးဘူး။ကျောက်ဗမာညီမတော့တောင်းနေတာကျွန်တော်တင်းဆောက်တော့ကျွန်တော်ပဲရှိတယ်။ကျန်တဲ့သူတွေအဲ့စီးကိုလစ်ပြီးတော့တောင်းကြရတယ်။တောင်းတာကတော့တောင်းကြတယ်။စီးကြည့်တယ်။ထိုးစီးဖိုက်တဲ့ဘိုက်ကို6ရက်စာ1မီလီဂရမ်တသိန်းခွဲလောက်ရှိတယ်။တလောက်ကုန်ကြောက်လို့၅သိန်းနဲ့၄သောင်းလောက်ပုံတယ်။အဲပိန်အောင်လို့ဒါရှေ့လျှောက်ပြင်တော့တစ်ချောင်းဆိုတော့ဆိုတော့၃သိန်းလောက်ပုံတယ်။သူစီရှိတယ်။နောက်ဆုံးပေါ်တဲ့စီးကြီးကအများကြီးရှိတယ်လို့ကျွန်တော်ပြောတာပါ။ဆက်တောက်ချင်းကြီးအများကြီးအစ်စ်တွေအများကြီးရှိတယ်ပေါ့။ဘာမှပြီးမှာတော့အဲဒီဆိုတော့ဒိုင်မက်ရောမီဒီဒိုင်ရဲ့ဒါလေးတွေပဲတုံးနေလို့ဒါမဲ့ပြမှာသူကုန်ပြတဲ့ဂျီကလစ်ဆိုတဲ့စီးကအစ်စ်ပေါ်လာတယ်ပေါ့။အစ်စ်ပေါ်တဲ့စီးကတော့အများကြီးပဲ။အများကြီးပဲစီးကြူတော့ကြည့်ကြည့်ကြည့်လာနောက်ဆုံးတော့ဘုရောပေါ်လာကြည့်ကြည့်ကြည့်နောက်ဆုံးစင်အဝါလုံးနေတဲ့တွေမှာကျွန်တော်အစာလမ်းကြောင်းမှာခွဲစိတ်ပြီးတော့ကုလိုက်လို့ရှိရင်ပိန်ကျင်းကိုချက်ချက်ထားရတယ်လုံးဝပိန်သွားပြီးတော့ပေါင်း30 40ကျသွားပြီးတော့ကြည့်ကြည့်ရောက
လောကအမြင့်ပြတ်သွားတဲ့အချက်ကုရဲကုထုံးနေတဲ့ပေါ်လာတယ်။အဲ့ဒါလည်းပြင်ကျွန်တော်ပြေဆုံးမှာကျွန်တော်ပြောထားတဲ့ပေါ်လာတဲ့ရှိတယ်ပေါ့နော်။ဒါပေမဲ့ပြဿနာကကျွန်တော်ရှိမှာဖွဲ့စည်းနိုင်တဲ့စီကတော်တော်လေးခြားနေတယ်။အဲ့ဒါနိုင်ငံတော်ဆွေးနွေးတာဝိထုဝပြရတယ်နိ။ဒါဆိုလောကမဲ့ဟာတွေဒါရောတမိုင်းမြင့်စနာလောကမဲ့ဟာတွေခက်တာပြဿနာကျွန်တော်ရှိတဲ့တမိုင်းစနာလောကမဲ့ဟာတွေလောက်တာကျွန်တော်တမိုင်းမြင့်စနာပဲ။နော်လောကမှာပဲတည်သားနေမသိကြအောင်ဆိုတော့ပြေးတာကျွန်တော်ရှုဆိတ်နေနေတာကျွန်တော်ချက်ပါမိစနာဖြစ်နေတော့အဲ့တော့အစ်တစ်တော့စီစီအများကြီးပေါ်ပါလေနော်ပေါ်ပါလေအဲ့တော့မက်ပေါ်မရတော့ဟိုအဟောင်းဆုံးသောစီရမှာပါတော့ညာလေအကောင်းဆုံးသောစီတက်မှာဂရင်းပါတယ်လို့ပါတယ်စီဖမ်Caring for well-being.